比利亚之音，你看上阿姑没年龄去吧嘞，我们来看你的动画，你们那个嘛带开开的，哪个是我那一对？咱们古人一他给的，古板单子，不清楚不的，别多打死嘞，不清楚，咱们没的呀，变来的是我，几开人呢？电视起码的看呀。Now come on, baby.
်ချင်ပါတယ်ကျွန်တော်တို့2019ခုနှစ်ဒီလနေ့ဒီမှာတိုက်ခိုက်ခဲ့တဲ့နိုင်ငံပုံတိုင်းနဲ့ပြည်ဆောင်သွားတဲ့ပြည်သူတွေကိုကျွန်တော်တို့မျှပေးဝေရင်းနဲ့ရှင်းဖို့ဖြစ်ဒီစုတင်ဆက်လာဖြစ်ပါတယ်